ဝါရှင်တန်မြို့မှာရှိတဲ့သရုပ်သံရုံးရှိကလမ်းနာမည်ကိုကိုရိုနာဗိုင်းရပ်စ်အကြောင်းစတင်သတိပေးခဲ့တဲ့ဝူဟန်မြို့ကဆရာဝန်ရဲ့နာမည်ပေးဖို့မေလ9ရက်နေ့မှာအမေရိကန်လွှတ်တော်အမတ်တွေကအဆိုပြုခဲ့တယ်လို့သိရပါဗျ။အဲဒီဆရာဝန်ဟာဝူဟန်မှာကိုရိုနာဗိုင်းရပ်စ်ကူးစက်ရောဂါကိုသတိပေးခဲ့ပြီးတဲ့နောက်အပြစ်ပေးခံခဲ့ရသူဖြစ်ပြီးဆရာဝန်ဟာကိုရိုနာဗိုင်းရပ်စ်ကူးစက်ရောဂါနဲ့ပဲကွယ်လွန်သွားခဲ့ပြီဖြစ်ပါတယ်။အခုလိုလမ်းနာမည်ပေးမဲ့ကိစ္စဟာတရုတ်ကိုဒေါသထွက်စေတဲ့လုပ်ရက်ဖြစ်စေလိမ့်မယ်လို့သုံးသပ်မှုတွေရှိနေကြပါတယ်။တန်ယုံရှိကဝါရှင်တန်လမ်းတို့ကို International Place ဆိုတဲ့နာမည်ကနေလီဝမ်လျံပလာဇာနာမည်အဖြစ်ပြောင်းလဲခေါ်ဝေါ်စီမှာဖြစ်တယ်လို့ဆိုပါရယ် International Place လမ်းပေါ်မှာစင်ကာပူတန်ယုံဟာတရုတ်တန်ယုံနဲ့ကပ်ပြီးတည်ရှိနေပါရယ်လီဟာဝူဟန်မှာဗိုင်းရပ်စ်ပြန့်နှံ့နေကြောင်းဒေသမှာတုန်းကလူမှုမီဒီယာမှာ post တွေတင်ပြီးဝင်မြှားခဲ့တဲ့ဆရာဝန်အုပ်စုတွေကဆရာဝန်တဦးဖြစ်ပါရယ်၎င်းကိုရဲကအဖြစ်ပေးဆုံးမခဲ့ပြီးဥပဒေချိုးဖောက်တဲ့လုပ်ရက်တွေကိုထပ်မံလုံဆောင်ခြင်းမပြုတော့ပါဆိုပြီးခံဝန်လက်မှတ်ရေးထိုးခိုင်းခဲ့ပါတယ်။၎င်းဟာကိုရိုနာဗိုင်းရပ်စ်နဲ့ဖေဖော်ဝါရီလမှာကွယ်လွန်ခဲ့တာကြောင့်တရုတ်တနိုင်ငံလုံးပူဆွေးဝန်းနေခဲ့ပြီးရဲတပ်ဖွဲ့ကလည်း၎င်းပေါ်ပြုမှုကဲပုံနဲ့ပတ်သက်လို့ရှာရှာပါပါတောင်းပန်ခဲ့ပါတယ်။ဒေါက်တာလီကောက်ွယ်ဖို့ကြိုးစားခဲ့တဲ့သေဆုံးသူတွေအတွက်တာဝန်ရှိတဲ့နိုင်ငံရဲ့တန်ယုံရဲ့အပြင်ဘက်ကိုသူ့နာမည်အတိုင်းပေးလိုက်ခြင်းအဖြစ်လီဝမ်လျံဆိုတဲ့နာမည်ကိုဘရောမမေမသွားကြရအောင်ကျွန်တော်တို့ဆောင်ရွက်မှာပါလို့တရုတ်ကိုသဘောထားတင်းမာတဲ့အမြင်ရှိတဲ့ Republican Party ရဲ့စီးနှိတ်လွှတ်တော်အမတ်တွန်ကော်တွန်ကပြောခဲ့ပါဗျ။2014ခုနှစ်တုန်းကလည်း American လွှတ်တော်အမတ်တွေဟာလန်ဒန်ကိုတရုတ်မှာဒီမိုကရေစီစံနဲ့ပြုပြင်ပြောင်းလဲမှုတွေလှုပ်ဆောင်မှုစော်ဩခဲ့တာကြောင့်ထောင်ချခံခဲ့ရတဲ့ Nobel ဆုရစာရေးဆရာဖြစ်သူလူရှောင်ဘိုဆိုတဲ့နာမည်ပေးဖို့အဆိုပြုခဲ့ကြပါမယ်လေ။အဲဒီတော့ကအိုဘားမားအစိုးရကကန့်ကွက်ခဲ့တာကြောင့်မအောင်မြင်ခဲ့တာဖြစ်ပါတယ်။